ော်ကိုနဲ့အခုတွဲလုပ်နေတဲ့မင်းမီယာဒီအကယ်ဒီမာဟိုနာမည်ထွက်နေတယ်ဆိုတော့ဘာပြောဝမ်းသာတယ်လို့ဆိုတော့ရတော့တယ်တော့အတိုင်းထက်လုံးဝမ်းသာကြကြသည်ကျွန်တော်ကြသည်ကျွန်တော်ဘယ်လိုဖြစ်ကိုနဲ့ဒီအလုပ်တွေလုပ်နေတဲ့နေ့နေ့ဆိုတော့အားပြုသူရတော့ရင်တော့ဝမ်းသာတော့ပေါ့ကိုကြီးချက်မောင်ပဲခေါ်တော့ကိုကြီးချက်မောင်ပဲခေါ်တော့ကိုကြီးချက်မောင်ပဲခေါ်တော့ဟုတ်တယ်အပြည့်ခေါ်တယ်ဟုတ်ဟုတ်ကဲ့ဒီတပုတ်ကားလေးကကျွန်တော်ရေးထားတဲ့ဇလန်းလေးပေါ့နော်။ဇန်ညုံကတော့ကိုကျော်ပေါ့နော်။ဇန်ညုံကိုကျော်ဇလန်းကတော့ကျွန်တော်ရဲ့ဇလန်းလေးပေါ့။2019လောက်တည်းကကျွန်တော်ရေးထားတဲ့ဟာလေး။ဆိုင်ဘူးတော့ကျွန်တော်အစီအစဉ်တော့မရှိဘူးပေါ့နော်။ဒါပေမဲ့ကျွန်တော်အနုမြညာလုပ်နေရဆိုတော့အဲဘယ်တော့တော့ဘယ်ရောက်ရောက်တော့ဇလန်းလေးတော့ဇလန်းလေးတော့ကျွန်တော်စဉ်းစားပြည်တယ်။စဉ်းစားပြည်တယ်ပြီးတော့ဘယ်လိုပေါ့။အဲ့တော့လည်းကျွန်တော်အဲအင်းလေးကိုကျွန်တော်မိသားစုနဲ့တွားရင်းတယ်ပေါ့နော်။မိသားစုနဲ့တွားရင်းတယ်ကျွန်တော်ဒီအင်းလေးရဲ့ဒေတာလေးကိုသူ့ရဲ့အင်းလေးဒီတော့မှရှိတဲ့ဟာလေးကျွန်တော်ကြည့်နေတယ်သူကသူခေါင်းထဲမှာဇလန်းလေးပေါ်လာပေါ်လာတဲ့အချိန်မှာပေါ့ကိုပဲကျွန်တော်ပြန်ရောက်တဲ့ခါမှာပေါ့ကိုလေးစိတ်ကူးရင်လာတဲ့ဇလန်းလေးကိုကျွန်တော်ချရည်ပြထားပေါ့အဓိကတော့အဲ့ပေါ့တပုတ်ဆိုတော့ကျွန်တော်လေးကိုပဲကျွန်တော်အဓိကထားတာဟာလေးပေါ့နော်ဒီလိုအဓိကထားတာလေပြီးတော့အဲ့ဒီဒီတော့မှကျွန်တော်တို့ဒီဇလန်းမျိုးစားလေးရတဲ့ romance drama လေးဆိုတော့ဒီလေးနဲ့ကျွန်တော်တို့ဒီနှစ်ယောက်နဲ့ဘလို့romance ဖြစ်မဲ့ drama ဖြစ်မဲ့ဆိုတာလည်းကြည့်ရှုဘယ်လိုပြောပြအောင်အဲ့လိုကြီးတော့ကျွန်တော်ဟာပေါ့ကျွန်တော် professional တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီဇလန်းလေးကိုကျွန်တော်ရိုးသားသားလေးရေးခဲ့တော့ကျွန်တော်ရိုးသားသားချပြတာလေးပါပဲအဲ့လိုတော့မရေးဘူးဗျာဒီကားလေးကကျွန်တော်ပထမဦးဆုံးရေးထားတဲ့ဟာလေးအဲ့အားရေးပြီးတော့လည်းတော့ဘယ်မှမရေးဖြစ်ဘူးဟာအဲ့တော့ကျွန်တော်2019လောက်တော့ရေးထားဆိုတော့အဲ့လိုတော့ကျွန်တော်မတွေးဖြစ်သေးဘူးပေါ့နော်မတွေးဖြစ်သေးဘူးဇလန်းလေးကိုပဲကျွန်တော်ရေးပြီးတော့ကိုကြည်ပီရိုးနဲ့တွေ့တဲ့အချိန်မှာအကိုကြီးပြီးလို့နဲ့ကျွန်တော်နဲ့ညီတို့ကိုလိုခင်နေရတဲ့သူအပြင်မှာလည်းမြန်မြန်တွေ့နေရတဲ့သူဆိုတော့အကိုကြီးကျွန်တော်ကဒီလိုလေးရှင်းထားရှိတယ်သူပြောပြတဲ့အခါမှာကိုကြီးပြီးလည်းအော်โอเคကြိုက်တယ်ပေါ့ကြိုက်တဲ့အခါကျတော့အာဒီလုံးမယ်ပေါ့နော်ဒီမင်းနဲ့ကလည်းအမြောက်ပေါင်းပြီးတော့လောက်ကြမယ်ဆိုတော့အချိန်မှာကျွန်တော်2019လောက်တည်းကပလန်ထားတာပေါ့နော်အာပလန်ထားပြီးတော့ဇန်ညုံဇလန်းဇန်ညုံကိုကျွန်တော်ကိုချုံအားလုံးကိုချုံကလည်းဘာလို့ပြောကျွန်တော်လူကျင်တဲ့ပုံစံလေးတွေကျွန်တော်သွားကျင်တဲ့ဒီအတိုင်းကိုပေါ့နော်သူတေချာလေးကိုသူစိတ်တကယ်နှစ်ပြီးရေးထားပေါ့နော်ဖတ်ကြည့်တဲ့အချိန်မှာအရင်သိတာအဲ့တော့ကိုချုံရေးပြီးတဲ့ပုံစံနဲ့ကျွန်တော်ဟိုချစ်ချင်တဲ့ပုံစံနဲ့ကွက်တီးကြနေတဲ့အတွက်အခုစပြီးတော့ကျွန်တော်အကောင့်ထဲပေါ်ပြတာဟုတ်တယ်ဗျာအရင်တော့ကလည်းကျွန်တော်တို့ဆုံးမှုပါတယ်အဲဒီနောက်ပိုင်းမှာသူနဲ့ကျွန်တော်လည်းအလုပ်တွေဒီစတိုက်လုပ်ဖြစ်လာတော့ပေါ့နော်ရုပ်ရှင်ကာကြီးမှာကြောညာပြီးတော့ဒီဖိုတိုရှုတ်ကြိုက်တာကြီးပေါ့နော်ကျွန်တော်ဆုံးလာဖြစ်တဲ့အတွက်ဒီကားလေးမှာလေတဖြည်းဖြည်းနဲ့ကျွန်တော်အစတော့ကျွန်တော်ဒီ2019မှာဘယ်လိုလဲရရမယ်မကျွန်တော်မသိသေးဘူးမင်းသမီးတို့ဒါပေမဲ့နောက်ပိုင်းသူနဲ့ဆုံးလာတဲ့အချိန်မှာပေါ့နော်သူနဲ့လည်းလိုက်တယ်လို့ကျွန်တော်ကိုကြည့်ပြီးတော့လည်းသူလိုက်တယ်လို့မြင်တဲ့အတွက်ဒီဇလန်းမှာမင်းမျိုးမဖြစ်ချင်ဘူးအော်လိုက်တယ်ဆိုတော့ဒါပရိသတ်တရားတော့ဒါသူတို့အမြင်ပေါ့နော်ဟိုဘယ်လိုဖော်မလဲကျွန်တော်နှစ်ယောက်ဟိုတွဲလုပ်ဖို့တွေအလုပ်လေးလည်းရှိတဲ့အတွက်တို့လိုက်ဖြတ်တယ်လို့မြင်ပေးတော့လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ကဒီလိုပဲဖြစ်ဖြစ်အလုပ်လုပ်တဲ့အခါမှာအလုပ်ကိုအာဒီသူရောကျွန်တော်အလုပ်ကိုပဲအောင်အောင်စိုက်ပြီးလဲကိုယ်ကြိုက်တော့ပို့ပေါ့နော်ဒါချာ personal တဲ့သိပြီးတော့မပြောပြဘူးဟုတ်ပြဲမှာပဲကျွန်တော် professional တော့မဟုတ်ဘူးနော်ပရိသတ်ကိုဖြော်ပြတဲ့အနေနဲ့ပဲဆိုရတာဖြစ်တဲ့အတွက်အမရင်လေးပိုင်းတော့ခုလိုတီထန်ပြီးကြောက်ကိုကျွန်တော်တောင်းမယ်လေပေါ့နော်ဟုတ်ကိုကြီးချက်မောင်ပဲခေါ်တော့ကိုကြီးချက်မောင်ပဲခေါ်တော့ကိုကြီးချက်မောင်ပဲဟုတ်တယ်အပြည့်ခေါ်ဟုတ်ဟုတ်ကဲ့ဒီကားလေးကကျွန်တော်ရေးထားတဲ့ဇာတ်လမ်းလေးပေါ့နော်ပြီးတော့ဇာတ်ကြောင်းကလည်းကိုကျွန်ရေးထားတာဖြစ်တဲ့ကျွန်တော်တို့ဟိုပြီးတော့ကျွန်တော်ရဲ့ပထမဆုံးရေးထားတဲ့ဇာတ်လမ်းလေးဖြစ်တဲ့အတွက်ဘယ်လိုဖော်မလဲကျွန်တော်အခုချပြခွင့်ရတယ်လို့လည်းကျွန်တော်အများကြီးဝမ်းသာပါတယ်ပြီးတော့ဒါဆိုကြကိုကြည်ပြီးရဲ့ကျွန်တော်ရဲ့မင်းမြင့်မူရဲ့၃ယောက်ကျွန်တော်တို့ဘယ်လိုဖန်တီးပြီးတော့ဟိုတင်ဆက်ပြတာမလဲဆိုတော့ပြည်သက်ကြီးစောင့်မြည်ကြည့်အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်။ဟောကိုနဲ့အခုတွဲလုပ်နေတဲ့မင်းသမီးရာဒီအကယ်ဒီမှာဟိုသူနာမည်ထွက်နေတယ်ဆိုတော့ဘာပြောဝမ်းသာတယ်လေဆိုလို့ရတော့ရင်တော့အတိုင်းထက်လုံးဝမ်းသာတယ်။အေးစီပါ။ဒီနေ့တက်ပွက်တက်ဖို့ဘာဝန်ဆုံးလိုက်စီသမီး။ဘာမှတော့လောက်ရတယ်ပေါ့။တိတ်ပြီးတော့ဒီအမေကျွန်တော်ကတိတ်ပြီးတော့အဲ့လိုမျိုးစမ်းသပ်ပြပါတိတ်ကူလေးဝတ်တာမရှိဘူးပုံမှန်တော့ပဲဆိုတော့တိတ်ပြီးတော့အထွေထူးလို့တိတ်မရှိဘူးပိတ်တဲ့ရမေလို့မှတ်မိတာကြောင့်ကိုယ်ကောင်မေလို့မှတ်မိတာဖြစ်နေတယ်။ရသည်ကျွန်တော်ပေါ့ရသည်ကျွန်တော်ပေါ့ဘလို့ဖြစ်ဖြစ်ကိုယ်နဲ့ဒီအလုပ်တွေလုပ်နေတဲ့မိသမီးဆိုတော့ဘာဖြစ်လို့သူရသွားရင်တော့ဝမ်းသာတာပေါ့